အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့မိတ်ဆွေတို့လေ့လာမှာတော့ကျွန်တော်တို့ Illustrator မှာ brush tool လေးကိုလေ့လာမှာပါเนาะအဲဆိုရင်ကျွန်တော်တို့က Illustrator ထဲမှာ brush လေးတွေကကြာတော့လေကျွန်တော်တို့ကအရင်မှာအသုံးဝင်ပါတယ်ကျွန်တော်ဒီ brush လေးကိုကျွန်တော်သွားလုပ်လိုက်မယ်အဲ brush မှာလေသူ့မှာရွေးစရာလေးနှစ်ခုရှိမှာပေါ့နော်ဒီဘက်မှာကျွန်တော်ပထမဆုံးဗီဒီယိုမှာပြောထားတဲ့အတိုင်းပဲဒီဖက်ချက်မှာကြာတော့သူ့မှာအယောင်ရွေးစရာရှိမယ် fit ပေါ့နော်ဒီဘက်ချမ်းမှာကြတော့ကျွန်တော်စတုပ်စတုပ်လေးကျွန်တော်ထည့်ချင်လို့ရတယ်တကယ်လို့မထည့်ချင်ဘူးဆိုရင်လည်းရတယ် brush ကိုယူတော့ဒီမှာဆွဲကြည့်လို့ရပါတယ်နော်ဒါလေးက brush ရဲ့ပုံစံလေးပဲဒီကောင်လေးနဲ့ဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်ကဒီလိုလေးတွေဆွဲလို့ရမှာပါနော်ခါတလေကြရဲကျွန်တော်တို့တစ်ပင်ပုံစံလေးတစ်ကိုက်ပုံစံလေးတွေကျွန်တော်ဆွဲလို့ရပါတယ်brush လေးနဲ့တေးရွက်လေးတွေဆွဲမှဆိုရင်လည်းတေးရွက်လေးတွေဆွဲလို့ရတာပေါ့နော်။ဟိုကကျွန်တော်ဒီဘက်ချက်မှာ fee ကိုကြတော့ကျွန်တော်ကအယောင်မယူထားဘူးပေါ့နော်။ဒီဘက်ချက်လေးမှာဒီလိုမျိုးတွေဆွဲလို့ရမှာပေါ့ brush လေးဒီကောင်လေးမှာလောက်ဆောက်ချက်ကတော့ဒါအတုံးဝင်ပါတယ်နော်။ဒီ brush လေးနဲ့ဒီလိုလေးတွေဆွဲလို့ရပါတယ်။ကိုလိုချင်တဲ့ပုံစံအဲ့ဒီကောင်လေးမှာကျွန်တော်တို့ဒီကောင်လေးကို select ပေးလိုက်ပြီဆိုပါစို့။အဲ့ဒီလေးမှာကျွန်တော်တို့ brush ပုံစံလေးတွေရွေးလို့ရမှာနော်သူ့မှာရှိတဲ့ဒီ brush ပုံစံလေးတွေပြီးတော့ဒီဘက်ချမ်းကကြတော့ brush sign လေးတွေပေါ့နော်ဒီကောင်လေးတွေနဲ့သူ့မှာဒီဘက်မှာတကယ်လို့သူပေးထားတာနဲ့မလုံလောက်သေးဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာ brush sign လေးကိုသူ့မှာ brush library လေးရှိတာပေါ့နော်ဒီဘက်ချမ်းလေးမှာဒီဘက်ချမ်းလေးမှာကျွန်တော်ကဒီဘက်ညာဘက်အပေဘက် down လေးမှာကျွန်တော် brush library လေးရှိတယ်အဲ့ဒီမှာကျွန်တော်ကနေပြီးတော့မလုံလောက်သေးဘူးဆိုလို့ရင်ဒီဘက်က artist ပုံစံလေးတွေယူသုံးလို့ရပါတယ်နော်ဒီဘက်ကတစ်ခုခုနှိပ်လိုက်မယ်ဆိုရင်သူကဒီပုံစံကိုယူမလားလို့ယူမယ်ဆိုတော့ကျွန်တော်ကနေပြီးတော့ဒီမှာထောက်ကြည့်လို့ရတာပေါ့နော်ဒီ brush library လေးမှာကျွန်တော်အများကြီးရှိပါတယ်ကျွန်တော်ထိလိုက်တဲ့ကောင်ကဒီဘက် channel မှာဝင်သွားပြီတကယ်လို့ဒီဘက် channel လေးကလိုချင်သေးတယ်ဆိုရင်လည်းကျွန်တော်ဒီဘက်မှာ brush library လေးကကိုထောက်လိုက်တဲ့ပုံစံလေးတွေဒီဘက်မှာယူလို့ရမှာပါနော်ဒီလိုပုံစံလေးတွေယူသုံးလို့ရတယ်ဒီ Illustrator မှာကြတော့သူကဘောက်တောင်းလေးတွေလောက်ရဘောက် frame ဘောက်လေးတွေလောက်လို့ရတာနော် Okay ဒါဆိုရင်ကျွန်တော်တို့ကဒီပထမအဆုံးမှာဒီလိုမျိုးတစ်ခါတလေကြားလို့ရှိရင်ကျွန်တော်တို့ကဒီစာလုံးလေးတွေရွေးရတာတော့ပါတော့ရှိတော့ဗောနော်ဒီကောင်လေးကို brush ဒီဘက် channel မှာ brush အပုံစံလေးတွေဒီဘက်က brush sign လေးတွေဗောနော်ဒီဘက် channel မှာယူသုံးလို့ရပါဒါဆိုရင်ဒီကောင်လေးမှာပထမဆုံးကျွန်တော်တို့ကဒီကောင်လေးကိုအရင်ကြည့်တာဗောနော် brush ပုံစံလေးယူထားတာကြည့်ရဆိုလို့ရှိရင်ကျွန်တော်ကဒီမှာတီးလေးယူလိုက်မယ်ခါတလေကြားလို့ရှိရင်စာအုပ်အဖုတ်တွေမှာကျွန်တော်တို့ဒီလိုပုံစံမျိုးတွေအစာတွေလေးကျွန်တော်တို့ဒီလိုမျိုးလုပ်လို့ရမှာပါနော်ကျွန်တော်ဒီစာလုံးလေးတွေလည်းကျွန်တော်ဒီလိုမျိုးတွေရွေးလို့ရပါတယ်เนาะဒီ brush လေးနဲ့စာအုပ်ဖုန်းတွေမှာဆိုလို့ရှိရင်တစ်ခါတလေကြာရင်ကျွန်တော်တို့ရှာမရတဲ့ဖောင်းလေးတွေရှိတာပေါ့နော်အဲ့ဒီကောင်လေးတွေကိုကျွန်တော်တို့ဒီ brush နဲ့ mouse tool လေးကို mouse ကိုကိုင်ရတာငြိမ်နေဆိုလို့ရှိရင်ဒီကောင်လေးမှာလည်း mouse နဲ့ရွေးလို့ရပါတယ်နော်ဒီကောင်လေးမှာကြတော့ brush height ကျွန်တော်တကယ်လို့ဒီကောင်လေးမှာကျွန်တော်ကဒီလိုမျိုးလှုပ်လိုက်ပြီဆိုပါစို့နော်ဒီလိုမျိုးလှုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာ selection tool လေးကိုယူမယ်ပြီးတော့ select ပေးလိုက်မယ်ဒီဘက် channel မှာ brush ပုံစံလေးတွေရွေးလို့ရတယ်ကိုကဘယ်လိုမျိုးတိဆောက်စင်တာလဲအဲ့ဒီမှာကျွန်တော်ဒီဘက် channel မှာကြတော့ကျွန်တော် brush ပုံစံလေးတွေပေါ့နော်စာလေးတွေရေးပြီးတော့ဒီလိုပုံစံလေးတွေသူ့မှာဒီလိုပုံစံလေးတွေလုပ်လို့ရပါတယ်နော်ဒီ brush လေးမှာကျွန်တော်ကဒီလိုမျိုးတွေလုပ်လို့ရမယ်တကယ်လို့ဒီဘက် channel မှာရှိတဲ့ကောင်နဲ့မလုံလောက်သေးဘူးဆိုလို့ရှိရင် brush library လေးကိုတစ်ချက်သွားမယ်ပြီးတော့ကိုလိုချင်တဲ့ဒီကောင်လေးတွေကထောက်ကြည့်ပြီးတော့ကိုကြိုက်တယ်ဆိုလို့ရှိရင်ဒီဘက် channel မှာကျွန်တော်လာပြီးတော့ထောက်လိုက်ရမယ်နော်ဒီကောင်လေးတွေစာလုံးဆန်းလေးတွေ
လုပ်လို့ရတာเนาะဒီကောင်လေးမှာသူ့မှာ brush sign လေးတွေပေးထားတာရှိတယ်โอเคဒီကောင်လေးတွေကိုယူသုံးလို့ရပါတယ်เนาะဒါ brush library လေးမှာကျွန်တော်ကအများကြီးရှိတယ်အဲဒီ brush library လေးကယူတော့ဒီကိုကြိုက်နှစ်သက်တဲ့ပုံလေးတွေယူသုံးလို့ရတယ်တူလေးအသစ်တွေဖန်တီးတဲ့အခါကြားလို့ရှိရင်ဒီကောင်လေးကိုကျွန်တော်ကဘာလုပ်လို့ရလဲဆိုရင် pen tool လေးနဲ့ဒီလိုမျိုးဆွဲလိုက်မယ်ပြီးတော့ shift key လေးဖိပြီးတော့ကို shift key လေးကတက်အောင်လို့เนาะကျွန်တော်ကနေပြီးတော့ပြီးရင် control key လေးနဲ့ပြီးတော့ယူလိုက်မယ်စတုပ်မှာကြတော့ကျွန်တော်တို့ကိုထားကျင်တဲ့လောက်လေးဒီကောင်လေးကို select ပေးထားမှာနော်ခုနကလည်း direct selection tool လေးကိုလက်မယ်ဒီနေရာလေးမှာကြတော့ကျွန်တော်တို့ဒီစတုပ်တို့ကိုကြတော့ကိုကြိုက်တယ်လို့ယူလို့ရဒီကောင်လေးကိုပြုပြင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ deflection လေးမှာအကြိုက်ထောက်ထားလို့ရှိရင် width တို့ဆိုတာလေးရှိတယ်နော်အဲဒီကောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ပြီးတော့ဒီကောင်လေးမှာနှိပ်လိုက်မယ်ဒါဆိုအပူကဒီကောင်လေးမှာကိုလိုချင်တဲ့လောက်လေးဒါအပူ deflection လေးကိုချွန်ပြီးတော့ဒီလိုမျိုးတွေပြုပြင်ချင်တာလားအဲဒီကောင်လေးကိုမှကျွန်တော်တို့ deflection လေးမှာလာတင်လိုက်မယ်ဆိုရင်လည်းရတာပေါ့နော် deflection လေးမှာလာတင်လိုက်မယ်ပြီးတော့ဒီဘက်မှာအပေါင်းဆိုတာလေးနှိပ်လိုက်မယ်ကျွန်တော်တို့ဒီမှာ pattern brush ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ် okay နှိပ်လိုက်မယ်အဲဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးကို deflection လေးမှာထည့်လို့ရတာပေါ့နော်ဒီကောင်လေးကိုထည့်လိုက်မယ်ဘယ်လိုပုံစံမျိုးလိုချင်တာလဲဒီကောင်လေးနဲ့ကျွန်တော်တို့ထည့်လိုက်ပြီးလိုက် okay တစ်ချက်နှိပ်လိုက်မယ်အဲဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ကောင်ကဒီလိုမျိုးဖြစ်သွားပါပြီနော်ကိုတိုင်းမိမိကိုတိုင်းဖန်တီးလို့ရတယ်ဆိုတာကိုကျွန်တော်တို့တစ်ချက်ပြပေးတာနော်ဒီလိုလေးတွေဖန်တီးလို့ရမှာပါပြီးရင်ကျွန်တော်တို့ဒီကောင်လေးမှာလုပ်လို့ရသေးတယ်ဆိုလို့ရှိရင်ဒီကောင်လေးကိုပန်တူးနဲ့နှိပ်မှကျွန်တော်ကရတာเนาะ brush tool လေးနဲ့နှိပ်လိုက်ပြီဆိုရင် brush tool လေးနဲ့ဆွဲလိုက်ပြီဆိုပါစို့ okay ယူတာမှားနေတယ်ကျွန်တော်ကဒီကောင် brush tool လေးနဲ့ယူလိုက်ပြီဒီကောင်လေးကိုပြန်ပြီးတော့ပြုပြင်လို့ brush နဲ့ဆွဲတဲ့ကောင်တွေကကြာတော့ကျွန်တော်ပြုပြင်လို့မရပါဘူးเนาะဒီကောင်လေးကိုကျွန်တော်ခုနကလိုပဲဒီ2ယူလိုက်မယ်ပြုပြင်စရာသူကမပေးပါဘူးเนาะ brush tool နဲ့လုပ်တဲ့ကောင်တွေကြာတော့သူကပေးပြီးတော့မလုပ်ဘူးเนาะဒီကပန်တူးနဲ့ဆွဲတဲ့ကောင်တွေဆိုရင်ကျွန်တော်ကကိုကြိုက်တယ်လို့ပြန်ပြီးတော့ပြုပြင်လို့ရတယ် control key လေးကိုနှိပ်လိုက်မယ်ပြီးတော့ခုနကလိုပဲ select ပေးဒီဘက် channel လေးမှာကြတော့ကိုကြိုက်တဲ့လောက် sign လေးကိုယူလိုက်မယ်ပြီးမှကျွန်တော်တို့ warp test ဆိုတာလေးကိုဒီဘက်ကဒီကောင်လေးကိုတစ်ချက်ယူလိုက်မယ်ပြီးတော့ဒီမှာလာထောက်လိုက်မယ်ဆိုလို့ရှိရင်ကိုကဘယ်လိုမျိုးပြုပြင်မလဲဒီလိုလေးတွေပြုပြင်လို့ရပါတယ်နော်ဒီကောင်လေးတွေကိုကျွန်တော်ကအပေါ်အောက်လုပ်မယ်ဆိုလို့ရှိရင်ဒီဘက် channel လေးမှာရှိတဲ့ select ကိုပေးထားမှာပေါ့နော်ဒီကောင်လေးကို select ပေးထားမယ်ပြီးရကျွန်တော်ဒီကောင်လေးကိုဘာလုပ်လို့ရလဲဆိုလို့ရှိရင် rotate အပေါ်အောက်လှည့်လို့ရတော့နော်ဒီကောင်လေးတွေကိုကျွန်တော်တို့ဒီမှာလာထည့်လိုက်မယ်ဆိုရင်လည်းထည့်လို့ရတယ်ဒီကောင်လေးမှာကျွန်တော်ကခုနလိုပဲဒီကောင်လေးဒီဘက် channel ကဒီကောင်လေးနဲ့အပေါင်းကီးလေးနဲ့ထည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်လေးကဝင်သွားမှာမဟုတ်နော် okay ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဒီကောင်လေးကဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ကတ်တလေးမှာကျွန်တော်တို့ဒီလိုမျိုးဖောင်းလေးတွေနဲ့လုပ်လို့ရတာပေါ့နော်ဒီဘက် channel လေးမှာဒီပုံစံလေးနှိပ်လိုက်မယ်ဒီကောင်လေးမှာကနုတ်ဖင်းအဖောက်ဆိုတာရှိလိမ့်မယ်နော်ဒီလိုကနောက်ဖောင်းလေးတွေကိုကျွန်တော်ကိုကြိုက်တယ်လို့ပြန်ပြီးတော့ပြုပြင်လို့ရတာပေါ့နော်ဒီကောင်လေးကိုကြံတဲ့ကောင်တွေကိုကျွန်တော်ကဒီကောင်လေးတွေကိုကျွန်တော်ပိတ်လိုက်မယ်ဆိုပါစို့ဒီကောင်လေးကို brush အနေနဲ့သုံးလို့ရပါတယ် brush အနေနဲ့သုံးလို့ရတယ်ဆိုဒီကောင်လေးကို brush အနေနဲ့သုံးပြီးတော့ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင် frame ပေါင်းလေးတွေပြန်ပြီးတော့ပြုပြင်လို့ရတယ်ဒီကောင်လေးမှာဒီတိုင်းသွားပြီးတော့ brush ပုံစံသွားထည့်လို့မရပါဘူးဒီမှာ right click နဲ့ပြီးတော့ create outline ဆိုတာလေးကိုရှင်းနေပြရတယ်ဒီမှာဒီကောင်လေးကပြန်ပြီးတော့ပြန်ပြုပြင်လို့မရတော့ဘူးနော်ဒီကောင်လေးကိုတကယ်လို့ဒီကောင်လေး group တွေပါခွေးချင်တယ်ဘယ်လိုခွေးစေးထားလဲဆိုရင်လည်းကျွန်တော် group တွေပါဖြုတ်လို့ရတယ်ဒီကောင်လေးမှာကျွန်တော်ဒီမှာတွေ့လားခုနကလိုပဲဒီဘက် channel မှာခြေတဲ့ဒီ busy နေရာမှာကိုကြိုက်တဲ့ brush ပုံစံလေးတွေယူလို့ရတယ်ကျွန်တော်ကဒီပုံစံပဲယူထားမှာနော်ဒီကောင်လေးကိုယူပြီးတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်သူ့ကိုဒီမှာ brush သွင်းလိုက်မယ်plus ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ဒီမှာ pattern brush ဆိုတာလေးကိုရှင်းနေပြီး okay နှိပ်လိုက်မယ်အဲဆိုရင်ဘယ်လိုပုံစံမျိုးလုပ်လို့ရလဲဆိုလို့ရှိရင်ဒီလိုပုံစံလေးတွေ
ထိထားလို့ရတယ်နော်ဒီကောင်လေးကိုဘာလုပ်လိုက်မလဲဆိုလို့ရှိရင် okay တစ်ချက်ပေးလိုက်ရင်ရပါပြီပြီးမှကျွန်တော်တို့ဒီကောင်လေးကိုဒီ level 2ဆိုတဲ့ကောင်2တစ်ခုယူလိုက်မယ်အဲ့ကောင်လေးကိုမှဒီဘက် channel လေးမှာအဝိုင်းလေးညီညာညာလေးဆွဲလိုက်ပြီးဆိုပါလို့ဒီကောင်လေးမှာ feed ကတော့မယူဘူးပေါ့နော်စတုပ်အယောင်မှဒီစတုပ်အယောင်မှကြတော့ကိုကြိုက်တဲ့အယောင်ယူထားပါပြီးမှဒီကောင်လေးကိုဘာလုပ်လို့ရလဲဆိုလို့အခုနကလိုပဲကျွန်တော်ကအသစ်ထိလိုက်တဲ့ကောင်လေးကိုဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်လေးကဒီလိုမျိုးဖြစ်သွားပါပြီနော်ဒီလိုလေးတွေလုပ်လို့ရတယ်ကျွန်တော်က brush size ယူလိုက်တာကြီးသွားတယ်ဆိုတော့ဒီကောင်လေးကိုတေးသေးလေးလုပ်လိုက်မယ်ဆိုရင်ဒီလားအနေထားလုပ်လိုက်ပါမယ်နော်ဒီတဲ့ရဲ့ဒီ function လေးမှာအယောင်မယူဘူးဒီကောင်မှကြတော့ဒီကောင်အယောင်လေးဒီအယောင်လေးယူထားမယ်ပြီးမှကျွန်တော်ဒီ function လေးမှာ apply ဆိုတဲ့နေရာနှိပ်လိုက်မယ် brush button ဘောနော်ဒီကောင်လေးနှိပ်လိုက်မယ် okay ဒါဆိုရင်ဒီကောင်လေးမှာ okay ကိုတစ်ချက်ပေးလိုက်ပါပြီဒီကောင်လေးပေးပြီးတော့ကျွန်တော်ခုနကလည်းပဲ elevate အဝိုင်းပုံစံလေးတစ်ခုယူလိုက်မယ်ခုနကကျွန်တော်ထည့်လိုက်တဲ့ဒီကောင်လေးကိုပြန်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီလိုပုံစံလေးတွေကျွန်တော်ကလုပ်လို့ရပါတယ်နော် brush size လေးတွေဒါ၄တောင်းဆိုရင်လည်း၄တောင်းကျွန်တော်ဒီ frame ပေါင်းလေးစတိုင်လုပ်လို့ရတာပေါ့နော်ဒီကောင်လေးကိုနှိပ်လိုက်မယ် round rectangle ပြီးတော့မှကျွန်တော်ဒီ function လေးကကျွန်တော်ထည့်လိုက်တဲ့ကောင်ကိုဒီမှာယာယီထည့်လိုက်မယ်ဒီလိုမျိုး frame ပေါင်းလေးတွေလုပ်လို့ရတာပေါ့နော်အဲ့ဒီကောင်လေးမှာမှကျွန်တော်ကိုကြိုက်တဲ့အရာဒီဘက်ကလာပြောင်းပါနောက်ထပ်ကျွန်တော်တို့ဒီဖက်မှာကနုတ်ဖောင်းလေးနောက်ထပ်တစ်ခုယူကြည့်မယ်နော်ကနုတ်ဖောင်းလေးယူလိုက်မယ်ဒီတိုင်းဒီမှာလာရှာလိုက်မယ်ဒီဖက် channel လေးမှာကနုတ်ဆိုတာလေးကိုမှတွင်းထားလို့လိုအပ်တာပေါ့နော်ဒီကနုတ်ဖောင်းလေးတွေကိုကျွန်တော်ဒီဖက် channel ကဒီကောင်လေးယူလိုက်မယ်ပြီးတော့မှဘယ်ကောင်လေးကိုယူမလဲဆိုလို့ရှိရင်ဒီကောင်လေးကိုတစ်ချက်ယူလိုက်မယ်နော်okay ဒီကောင်လေးယူပြီးတော့ခုနကလိုပဲကျွန်တော်တေးသေးနည်းနည်းလောက်သေးလိုက်မှာပေါ့နော်ကြီးသွားရင်ကျွန်တော်ကြည့်လို့ကောင်းမှာမဟုတ်ဘူးဒါ right click channel ပြီးတော့ create outline ဆိုတာလေးကို channel လိုက်အဲ့ဆိုဒီပုံစံလေးပြောင်းသွားပြီအဲ့ကောင်လေးပြောင်းသွားတဲ့အခါကျမှဒီကောင်လေး select ပြီးတော့ကျွန်တော်ဒီမှာ flash ဆိုတာလေးကိုနှိပ်လိုက်မယ်ဒီမှာ pattern brush ပြီး okay တစ်ချက်ပေးလိုက်မယ်ခုနကကျွန်တော်ထည့်လိုက်တဲ့ကောင်ကဒီမှာဝင်သွားပါပြီနော်အဲ့ခါကျမှကျွန်တော်ကနေပြီးတော့ဒီ channel လေးမှာokay ကွန်လာကြောင်းနေတယ်အဲ့ဒီခါကျမှကျွန်တော်ကဒီ function က rectangular tool လေးကို check ဆွဲလိုက်ပါမယ်နော်ဒီ function လေးမှာကြတော့ကျွန်တော်တို့ဒီ feed မှာကြတော့အယောင်မယူဘူးပြီးတော့မှကျွန်တော်တို့အခုနားထိလိုက်တဲ့ဒီကောင်လေးကိုတစ်ချက်သွားနိုင်မယ်ဆိုလို့ရှိရင်ဒီလို frame ပေါင်းလေးတွေလုပ်လို့ရပါတယ်နော်ဒါလေးတွေကိုကျွန်တော်ကနေပြီးတော့ဒီကောင်လေးကိုဒီကိုရဲ့ဒီစာရွက်လေးမှာအပြည့်ဆွဲလိုက်မယ်ဆိုလို့ရှိရင်ဒီကောင်လေးက frame ပေါင်းလေးအဖြစ်ပြောင်းလဲသွားပါမယ်ဒီလို frame ပေါင်းလေးတွေပြုလုပ်လို့ရတာပေါ့နော်ဒီ Illustrator မှာကြတော့ကိုမှကနုတ်ဖောင်းနေရှိတယ်ဆိုလို့ရှိရင်ဒီလိုလေးတွေလုပ်လို့ရပါတယ်နော်တကယ်လို့ဒီကောင်လေးမကြိုက်သေးဘူးအဲ့ဒီကမှကျွန်တော်ဒီ brush library လေးက artist ဆိုတာလေးကိုတစ်ချက်ယူလိုက်မယ်မကြိုက်သေးဘူးဒီ function လေးမှာဒီကောင်လေးနဲ့လာယူလိုက်မယ်ဒီတော့မှကိုကြိုက်တဲ့ပုံစံလေးတွေဒီလိုလေးတွေလေဖန်တီးလို့ရပါတယ်နော်သူ့မှာပေးထားတဲ့ဒီ brush library လေးမှာအများကြီးရှိပါတယ် okay ဒါဆိုရင်အားလုံးအဆင်ပြေမလို့မျိုးလေးနဲ့အားလုံးအဆင်ပြေရပါစေခင်ဗျာကျေးဇူးတင်